အမေမင်္ဂလာရှိသောနေ့ခင်းလေးပါဒီနေ့ကတော့ဒါကျွန်တော်နိဗ္ဗာန်သောကုသိုလ်ပြုနေတဲ့အကူတိုင်းဒေသကြီး39မိုင်မှာရှိတဲ့ကြိုက်တီးခွန်းဇေယျော်မြကြီးဒါကျွန်တော်မိုးရင်းကာလမှာနားထားတာပေါ့နော်အခုမှတော့ဒါဒီတလာပိုင်းကုံကန်ဤမှာပြန်လဲစတင်တာပေါ့နော်ပြန်လဲစတင်ပါပြီကျွန်တော်တို့အပတ်စဉ်လစဉ်လှူတဲ့အလှူရှင်များခင်ဗျာကျွန်တော်ထံသို့ဖရာကြီးပြုပြင်အတွက်အပတ်စဉ်လစဉ်လှူဒန်းတဲ့အလူရှင်များခင်ဗျာဒါဒီနေ့မှာတော့ဇေယျော်မြကြီးပြန်လည်ပြုပြင်ခြင်းဒီနေ့ပြန်လည်စတင်ပါပြီဗျာနော်အော်တော်တော့မှဇေယျော်ကြီးပြုပြင်အတွက်တင်မတော်ညီကိုများကတိန့်တရားချက်လှူဒန်းပေးထားတာဆိုရင်အကိုတို့တွေဒါကျွန်တော်လိုက်လေးကိုကြည့်ပြမယ်ထင်ပါတယ်ဒီလိုတော့မှလည်းကျွန်တော်ရှိကိုဟိုတက်နိုင်တဲ့၍ဇီရောပြုပြင်ရန်အတွက်အပတ်စဉ်လစဉ်လူငွေများပို့ဆောင်တော့အလူရှင်များအားလုံးလည်းတာရုခေါ်ဆိုနိုင်ပါတယ်เนาะဒီမှာကျွန်တော်တို့ပြန်လည်စတင်တော့မှဖြစ်တဲ့အတွက်ကြောက်တွေပုံထားပါတယ်ဗျာเนาะကြောက်တွေတဲတွေဒါပုံထားပြီးပါပြီเนาะဒီအပိုင်းတွေမှာပြန်စမှာဖြစ်ပါတယ်တန်ကြောင်းနေလဲပုံမှာထက်ဝဲထားပါတယ်ဒါကြောက်ကြီးရောဒါ3ချင်း3ချင်းခွဲပေါ့3ချင်းခွဲတစ်စီးဆိုလို့ရှိရင်ဒီဘက်မှာဒီကြောက်ကြီးချင်းဆိုလို့ရှိရင်ဒါ5သိန်းပတ်ချလဲလောက်ပေးရပါတယ်3ချင်းခွဲကားတစ်စီးဆိုရင်5သိန်းပတ်ချလဲဟိုအခုဆိုတော့ဟိုဘက်ကအသေးဆိုရင်တော့4သိန်းခွဲပတ်ချလဲလောက်တော့ရှိရပြောပါတယ်ဗျဒီနေ့ပြန်စပါတယ်ခင်ဗျာนี่เปลี่ยนซะแล้วบีเล่มีไอ้นี่แหละเราจะถัดไปเวทาบาร์ดิกบามีโลกาเวเราก็เห็นในใต้มาเว้ยเนาะเราลงเนี่ยในอปายกันนาเลยตองบีเลยเหมี่ยวบีเลยตาตนาด้วยမျိုးမျိုးภาษาด้วยမျိုးคนเรียกตาตมีด้วยမျိုးบ่เนาะเราบลีมิดักก็ดาကိုနိုင်သေးနိုင်သေးကိုကုသိုလ်ပြုဆောင်ရွက်ပေးနေပါတော့ဒါဒီတောင်းကိုပေ40ရှိတော့ပါတော့နော်30 20 30 40ပေ40ကျော်ပါတယ်နော်ဒီလိုတောင်းပေ40ကျော်ပါတယ်ဒီကောင်ကြောက်ကြီးอ่ะ5သိန်း1000ဓာတ်ရ5သိန်း1000အ3ချင်းပေါ့ဟုတ်တယ်3ချင်းပေါ့เนาะ3ချင်းပါပေါ့ဟုတ်တယ်3ချင်းပါဟောကြောက်ကြီးရောက်တယ်5သိန်းတော့ကြောက်ရခဲ့ဖုန်းနဲ့လင်းလိုက်ပါအဲ့ရအားရကြောက်ဒါကတော့ကျွန်တော်တို့ကြောက်ဝယ်ထားတဲ့စည်ရင်းပါเนาะချီပင်ကြောက်ဒီချီပင်ကြောက်အကြီးอ่ะ4သိန်းခွဲရှိပါတယ်အကြီးအသေးပေါ့တနင်္ဂနွေနေ့တော့တနင်္ဂနွေတော့တနင်္ဂနွေတော့မှာကျွန်တော်ကြံပင်နဲ့အသာသနာလန်လာစိုက်တာပါပြန်တော့ပါပြန်တော့ပါပြန်လိုက်ပါတော့ပြန်တော့ဟောကျွန်တော်ဆရာပါဒီဇေယျော်မြကြီးကိုဥဆောင်ပြီးတော့မှကုသိုလ်ပြုသာသနာပြုနေတဲ့ဆရာတော်ဖျားဖြစ်ပါတယ်ဟိုဘက်ကတော့ကျွန်တော်တို့ဒါအမြဲတမ်းကျွန်တော်လိုင်းလွင်ပြနေကြပြတဲ့ဇောင်းလူဆယ်ဖြစ်ပါတယ်ကတော့တာယာလာတဲ့ရှုခင်းလေးတစ်ခုဖြစ်ပါတယ်ဒါတော့မဖိတ်ခေါ်ပဲနဲ့အာယုံရပြီးတော့မှ
လာရောက်ကုသိုလ်ပြုသွားတဲ့ကေတလဌာနန်းဖြစ်ပါတယ်ဒါတော့တောင်ပိုင်ဘိုးဘိုးကြီးနန်းနန်းဖြစ်ပါတယ်ခင်ဗျာတောင်ပိုင်ဘိုးဘိုးကြီးနန်းနန်းဖြစ်ပါတယ်အဲ့တော့မေးဘိုးမေတော့ဗောနော်ရှိခဲ့တဲ့ဇေဒီတော်ကြီးရဲ့ထီးတော်မြေခါထားတာဖြစ်ပါတယ်။ဟိုကျွန်တော်တို့ဟိုးဟိုးပါဗျာ။ဟိုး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 တော့ဘယင်လက်ထက်ကပါနော်။အဲ့ဒါထက်ကတော့ဒါမြေခါထားတဲ့ထီးတော်ကြီးဖြစ်ပါတယ်။လက်ရှိကတော့ကျွန်တော် branding ကုန်ပါနော်ဟိုတစ်ခေါက်တကယ်ဒီ branding ကုန်ထီးမှာအောက်က foundation နဲ့ foundation ကအောက်ကိုကျွန်တော်တို့ဒါ6ပေကြော်ကြော်ချထားပါတယ်။အဲ့မှာဒီလက်ရှိအကျန်းတယ်ပေါ့ဒီအခုပန်းတင်ကုန်ပြီးတဲ့အထိကိုသိန်း 2,000 လုံသမားကနဲ့ဆိုလို့ရှိလို့ရှင်ဒါပစ္စည်းဘောလုံသမားကနဲ့ဆိုရင်သိန်း 2,000 နီးပါးကုန်ကြထားတာဖြစ်ပါတယ်တောင်ကမြေပြောတဲ့တောင်ဖြစ်ပါတယ်မြေပြောတောင်ဖြစ်တော့ကျွန်တော်တို့လက်ရှိကာလမှာကျွန်တော်တို့ပြန်လည်ပြုပြင်တဲ့အချိန်မှာနောင်လာနောင်သားနှစ်ပေါင်းများစွာဆက်လက်ခိုင်ခိုင်မာမာတည်တည်တက်တက်ဖြစ်ဖို့အတွက်ကမပြတ်မစည်းပဲရှိဖို့တဘောတန်တဘောဘေးအနေနဲ့ခံနိုင်ရှိဖို့တော့ကfoundation ကိုတေချာလေးကိုချထားရတာဖြစ်ပါတယ်မြန်နော်ဒါတော့ကျွန်တော်မြင်တွေ့နေရတယ်အဲ့တော့ဇောင်းတူဆယ်ဖြစ်ပါတယ်ဇောင်းတူရေလွဲဆယ်ဖြစ်ပါတယ်ဒီကနေပြီးတော့မှကျွန်တော်ဒါအခုဆိုရင်ဒီနေ့ပြီးတာနဲ့ဒီနေ့စပြီပေါ့နော်ဒီနေ့ပြန်လဲပြီးတော့မှ0ပြုပြင်ခြင်းကိုပြန်လဲစတင်ပါပြီအဲ့တော့ကျွန်တော်တို့ဒါမိုးရင်းရောက်သွားတဲ့အချိန်မှာကြောင်နားလိုက်တာပေါ့နော်အခုတော့ပုံလိုက်ရည်ရောက်ပြီဖြစ်ဒီအတွက်ပြန်လဲစတင်ပါပေါ့နော်အောက်ထဲမှာကျတော့ဒီထက်ကြီးတဲ့တန်လုံးတွေထည့်ထားတာဖြစ်ပါတယ်ဒီဘက်ကိုပြန်ပြီးတော့အထောက်ပြန်ပြီးတော့အော်ကျွန်တော်ဒီအပေါ်ထိရောမှာဆိုလို့ရှိရင်ဒါမြေပြင်ကနေဆိုတော့ပေါ်တာလက်ရှိကဆယ်ပြီအမြင့်ဖြစ်သွားတယ်နော်ဆယ်ပြီလောက်ရှိမယ်နော်အခုဒီကနေအပေါ်ဒီထိဆိုဆယ်ပြီလောက်ရှိမယ်ရှိရနော်ဒါဆရာတော်တရားထိုင်မဲ့ကမ္မထမ်းကျောင်းအဲ့တော့ကျွန်တော်တို့ဒါသဆိုင်ရာပုံကိုယ်တွေကို
ပြန်လဲစတင်တော့မှာဖြစ်တဲ့အတွက်ရှန်တူးနဲ့ဘယ်လိုခေါ်လဲတော့ကျွန်တော်မသိဘူးဗျာဒီအရန်စီဒီလေးတွေကဒါကျွန်တော်တို့မိသားစုတွေကုသပြုထားတာဗာနော်ကျွန်တော်ညီကိုစားနေထောင်မဲ့တင်စားရဲ့တင့်လို့လဲဒါကုသပြုထားတာဗာနော်ဒါအရန်စီဒီကဒီအရန်စီဒီရဲ့အောက်မှာလဲခုံလုံးရှိတယ်ဒီအရန်စီဒီတစုကိုကျွန်တော်တို့အဲ့ချိန်မှာဆိုလို့ချင်းသိန်း90နီးပါးလောက်ကုန်သွားတယ်သိန်း90နီးပါးလောက်အဲ့ဒီအရန်စီဒီရဲ့အောက်မှာကျွန်တော်တို့ဒါအုတ်စီကြောက်လောင်းအုတ်စီကြောက်လောင်းပြီးတော့မှတောင်တင်းအောင်ထဲထားတဲ့တန်ချောင်းနေပါဆိုဒီစီဒီလေးကထီးတော့ပါအောင်ကျွန်တော်ဒါသိန်း90နီးပါးလောက်ကုန်ကြမှုကျွန်တော်တို့ကုစုပြုတ်လာတယ်ပေါ့နော်ဒါအခုလုပ်ငန်းပြန်စားတော့မှဖြစ်တဲ့အတွက်ဒါအခုလုံးကြောက်တွေပြန်ပုံထားပါပြီကြောက်ဒီသေးဒီဒီဘက်ကတော့ကျွန်တော်တို့ကြောက်စလက်တိတ်မတွေ့ရဘူးဗျာဒီလိုခြေပင်ကြောက်တွေပဲတွေ့ရအားတကယ်လို့မိမိရဲ့စိတ်တိုင်းကြတသာတရားဖြစ်ပေါ်လာတယ်ဆိုလို့ရှိရင်လည်းဒီ39မိုင်ဘောနက်ကြီးကြီးပါမှာရှိတဲ့ဒီတောင်ပေါ်မှာလည်းဒါကိုယ်တိုင်ကိုယ်ကျလာလှလို့ရတယ်လို့ကျွန်တော်တို့ရှိို့လည်းဒါကိုယ်တိုင်ကိုယ်ကျမလာနိုင်ဘူးဆိုလို့ရှိရင်ကျွန်တော်ရဲ့ KP အရင်လူနေကြPP women ညနေပြီးတော့မလဲဇီရိုကြီးပြီးမြောက်ဖို့အတွက်ကုသပြုပေါဝင်နိုင်ပါတယ်ဆိုတဲ့အကြောင်းအနိဗ္ဗာန်အကျိုးမျှော်ပြီးတော့လို့ဆိုပါတယ်ကျွန်တော်ကတော့ခမအခမဲ့ဈေးကန်လည်းပြန်လည်လုပ်နေဆိုကျွန်တော်လိုရတဲ့အပိုင်းတွေကနည်းနည်းများပါတယ်ဗောနော်ဟာအော်တော့ကျွန်တော်ဒီဘက်မှာငကယုံဖျားသူရဲ့ဒီပေါ့ဗျာကျွန်တော်တို့ဒါလေးကြတော့ဟောငရုံဖျားတရားမယ်နေရာကလည်းဒါဒီနေရာမှာရှိပြီးသားတော့တရားတောင်တလန်းကျွန်တော်ခင်ပြီးထားပါတယ်တော့ကျွန်ညီမလေးမိသားစုကလည်းအကိုတွေညီမတွေကမဟုတ်ဘူးလှူထားတယ်မဟုတ်လှူထားတဲ့ဒကမကြီးကအခုရိုးတရားမှာစီးသွားကုနေတယ်ထင်တယ်ဒကမကြီးမို့ဒကမလေးပေါ့ဒကမလေးကဟိုမှာဆိုလို့ရှိရင်တော့ဒါဘောရီညောင်ပဲအဲဘောရီညောင်ဝင်ရဲ့နားမှာငကယုံဖျားတင်ရမယ်နေရာရှိရပေါ့နော်အဲ့လေလူရှင်ပေါ်ပြီးလို့သိရပါတယ်ဗျအဒါဆိုလို့ရှိရင်ကျွန်တော်တို့ကအပေါ်ဈေးရအဲဒီဈေးရောကြီးမှာအရင်တော့ဆိုရင်ကျွန်တော်လည်းခေါ်တယ်ကျွန်တော်ပလေးမီသက်ဖန်အနေနဲ့တော့ကျွန်တော်ဒီမှာဒိုင်နမိုတစ်လုံးပေါ့နော်ဖျားမိရရှိရဲ့အတွက်ဒိုင်နမိုတစ်လုံးတော့ကျွန်တော်ဖျားရဲ့ဟိုးအကျိုးဈေးဒီလို့ခေါ်တော့ပေါ့နော်ဒီကျွန်တော်တက်လာမဲ့ဈေးဒီကြီးကငုံသွားမှာပေါ့နော်ဒီအကျိုးဈေးဒီလေးရဲ့အမှလည်းမိတွေကဒါကျွန်တော်အလှပြုထားပေးတာဖြစ်ပါတယ်နော်အဲ့မှာလေဒါတော့ဒါနောင်တော်ကြီးလို့ခေါ်ပါတယ်နောင်တော်ကြီးဇေကြီးဖြစ်ပါတယ်ဒါအခုလက်ရှိဒီခေတ်ရောက်မှပြန်တည်တဲ့အဲ့ဟောဒါလက်ရှိအပေါ်မှာမြင်ရမယ်သူကရှီဟောင်းဇေကြီးပုံစံမျိုးဖြစ်နေတာဖြစ်တယ်ပေါ့နော်ဖြစ်တော့အရင်တော့အုတ်တွေကတော့အုတ်ကျွန်တော်တို့ဒီအခုလက်ရှိခေတ်အုတ်တွေနဲ့တော့မတူဘူးဗျအချက်လိုက်တယ်အုတ်တွေကလေအချက်လိုက်တောင်ပေါ်မှာလေးရှိပါတယ်ဒါဒီဇေဒီလေးတည်တဲ့အချိန်ကတော့ကုံကြောင်းမှုဈေးက3200အလောက်ကုံကြောင်းမှု3200ကျော်တော့ဗောနော်ကုံကြောင်းမှုရှိရလက်ခတွေစီးဖို့လိုရတယ်ဆိုလို့ရှိရင်ဒါအလုံးမြင်တွေ့ရမှာဒီပုံစံလေးပဲဖြစ်ပါတယ်ဗျာနော်ဟယ်လိုနောက်ထပ်တစ်လအကြာမှာဘယ်ထိသွားမလဲဘယ်ထိရောက်မလဲဗောနော်ဒါအုပ်လက်ရှိကကျွန်တော်တို့ကြောက်တွေပုံထားတယ်ဆိုတော့အုပ်ကျန်သေးတယ်အုပ်မလာသေးဘူးအုပ်တွေထောက်ဝဲရအောင်မယ်ဒါကြောက်တွေတဲတွေပြီးလက်မြေတွေပုံပြီးသွားပြီဗျာတေချာခိုင်ခန့်ခန့်ကိုလောက်တာဖြစ်ပါတယ်ငလင်းနေမဖြစ်ဖြစ်တဘာဝဘေးရနေကြုံရနေမှာလုံးဝ
ပျက်စီးယိုယွင်းမှုမရှိအောင်ပြန်လည်မောမှန်ရတာဖြစ်ပါတယ်ဘာပြန်စားတော့ဟုတ်တယ်ဟုတ်ကဲ့အဲ့မှာလုံနေရတာလေ။ဩ။သူစီးတယ်။သုံးတဲ့တည်းလေ။အခုကတည်းကဂျိုလုံးပါလေ။အဲ့အဲ့။အဲ့ဒါကြောင့်ဒီပေါ်မရောက်ဘူး။ဟာဟာ။ဟိုကပြောနေရှိတာပါ။ဩော်ဒီမှာတန်ရောင်းနေဝယ်။ဟာပြောရယ်။ခုတည်းခုတည်းနေလို့နောင်တော်ကြီးတည်လိုက်တာဘယ်တော့ကုန်ပါလားလို့။ဟာပေါ့။သူရမလား။200ဆုံးဆုံးပါ။200ဆုံးဆုံးပါပေါ့နော်။အလှူအလှူဝဲပါအပြီးပေါ့။ဟုတ်တယ်။အလှူဝဲပါအပြီးနော်နေရနေရဝင်းကျင်လောက်သွားတော့နော်နောင်တော်ကြီးစီကြီးနောင်တော်ကြီးစီကိုကုစုပြရတဲ့အကိုတွေပါအဲတန်ချောင်းနေတန်ချောင်းနေတန်ချောင်းနေဝိစာပေါ့စီရိုဤသမျှအတွက်စီရိုဤစတင်ပြန်လည်ပြုပြင် moment တွေကကျွန်တော်ထံသို့ကုသိုလ်ပြုလူနာတော်အလှူရှင်များအားလုံးဒါတာရုခေါ်ဆိုလို့ရပါတယ်ဒီနေ့မှာစီရိုဤပြန်လည်ပြုပြင်ခြင်းပြန်လည်စတင်ပြီဖြစ်ပါတယ်ခင်ဗျာ